အားလုံးမင်္ဂလာပါမြန်မာလူဗီဒီယိုမထည့်တာကြားပြီမို့လို့အာကျွန်တော်ဒီဗီဒီယိုလေးကိုလောက်ပါမယ်အာပါလဲအာတိတ်မကြခင်တော့လေကျွန်တော်အာတငယ်ချင်းနဲ့အာအတူတကွာတခြင်းတပုတ်ရှုပ်အစို့ပါမယ်ဒါမို့လို့ကျွန်တော်အရန်ပြောပါတယ်ဒါမှအဲ့ဒီသူ့ရဲ့အပိုင်းကို record လုပ်ပြီးပြီကျွန်တော်ကတော့ကျွန်တော်ရဲ့အပိုင်းကို record မလုပ်သေးပါဘူးအာတောင်းပန်ပါတယ်နော်တကယ်ချင်းဒါပေမဲ့ကင်မရာတော့အတွက်မိခုံတစ်ခုရှိပါတယ်ကင်မရာတော့တရားကကျွန်တော် blog ကတော့မဟုတ်ကျွန်တော်လုံခဲ့တဲ့ video တွေကအာကျွန်တော်မျိုးမှာကျွန်တော်မြန်မာပြည်ကလူရယ်နဲ့နေစဉ်နေတိုင်းတော့ကြောနေစဉ်နေတိုင်းသူတို့နဲ့စကားပြောပါတယ်ပြဿနာကလူငယ်တွေကလေးတွေကျွန်တော်နဲ့မြန်မာလူမပြောချင်ကြဘူးဘာကြောင့်လဲဆိုတော့တိတ်တိတ်ကြကြဖြစ်လို့မရဘူးဖြစ်နေတာကကျွန်တော်အဖြူလူမျိုးဖြစ်မှုလို့သူတို့ကျွန်တော်နဲ့အင်္ဂလိပ်လိုပဲပြောချင်ကြတယ်တော့မဟုတ်လေသူတို့ပမာဟိုတိတ်မကြွလို့ဖြစ်နိုင်ပါတယ်တိုင်းမကျွန်တော်မသိဘူးသူတို့နဲ့နေစဉ်နေတိုင်းသူတို့နဲ့နေစဉ်နေတိုင်းမပြောမှုလို့အာကျွန်တော်မသိချဘူးတားမှုလို့ခင်ဗျားတို့ကိုမိခွန်းတစ်ခုမေးချင်ပါတယ်တကယ်လို့မိခွန်းတစ်ခုမေးချင်ပါတယ်တိုင်းမခင်ဗျားတို့American ပြည်တော်စုမှာမနေထိုင်ကြဘူးဆိုရင်ဖြစ်နိုင်တာကခင်ဗျားတို့ကဒီမိခွန်းတစ်ခုကိုမဖြစ်နိုင်ရဘူး။ဒါပေမဲ့လေနားထောင်လဲအတွက်ကျေးဇူးပဲเนาะ။ဟုတ်ကဲ့။ပထမမိခွန်းကနံပါတ်1 American ပြည်မှာနေတယ်ဆိုရင်မြန်မာပြည်ကလူငယ်ဖြစ်တယ်ဆိုရင်ပမာစစ်စစ်တော့မဟုတ်တိုင်းရင်သူတိုင်းရင်သားဖြစ်တယ်ဆိုရင်နေစဉ်နေ့တိုင်းမြန်မာလူပြောလာဘယ်လောက်ပြောတတ်လေအများကြီးပြောတတ်လားနေနေပဲပြောတတ်လားကျွန်တော်ထင်တာကဒီမှာနေတဲ့မြန်မာပြည်ကလူငယ်တွေအများစုဟာမြန်မာလူမရေးတတ်ကြဘူးဦးဆုံးမှာကျွန်တော်ဗုဒ္ဓဘာသာဝင်လူငယ်တွေနဲ့အစကားပြောတော့ကသူတို့ပမာလူကောင်းကောင်းပြောတတ်တယ်တိုင်းမသူတို့မြန်မာလူကောင်းကောင်းပြောတတ်တယ်ပြီမပြီးတော့သူတို့အရင်ပြည်တယ်လူတိုင်းမသူတို့မပတ်တတ်ဘူးမရေးတတ်ဘူးတားမလို့လေကျွန်တော်ထင်တာကဘသာပေဘသာစကားဖြစ်ဖြစ်မဆိုပေဘသာစကားဖြစ်ဖြစ်အကြီးအကိုမဖတ်တတ်ဘူးဆိုရင်ပြီးတော့စပေးကိုမဖတ်တတ်ဘူးဆိုရင်ဝဟရာကိုမတိုးတက်နိုင်ပါဘူးဒါမို့လို့ဒီကလေးတွေကမြန်မာလူပြောတာဘယ်လိုခေါ်ရလဲတမန်စကားလုံးတွေကိုတည်တာပဲလို့အာအိမ်မာအော်ဆာရဲနဲ့ဆိုင်ရဲဝဟရာတို့မဟုတ်ဘုံကြီးတောင်နဲ့ဆိုင်ရဲဝဟရာတို့မဟုတ်ပြာချောင်းနဲ့ဆိုင်ရဲဝဟရာအဲ့လိုပေါ့ဖြစ်တယ်ဒါပေမဲ့သူတို့နိုင်ငံရေးစီးပွားရေးအနုပညာဗာလဲtechnology ဘယ်လိုခေါ်ရလဲနေနေပညာလားမင်းသွားလို့ရအောင်ကိစ္စမရှိဘူးဟုတ်ကဲ့နံပါတ်နဲ့ဒုတိယမေခွန်အမေရိကန်ပြည်တော်စုမှာနေထိုင်နေဆိုပြီးတော့ဥပမာအဖြူလူမျိုးတစ်ယောက်နဲ့လက်ထပ်တယ်ဆိုရင်ပြောသူနဲ့ကလေးတွေရှိတယ်စီသူတို့နဲ့မြန်မာလူပြောမလားအိမ်မှာတော့မဟုတ်သူတို့မြန်မာယဉ်ကျေးမှုအကြောင်းသင်ပေးမလားတော့မဟုတ်သူတို့နဲ့အင်္ဂလိပ်လိုပဲပြောမလားပြီးတော့လေအင်္ဂလိပ်လိုပဲသူတို့နဲ့ပြောသူတို့နဲ့အင်္ဂလိပ်လိုပဲပြောတယ်စီပြောမယ်ဆိုရင်ဘာကြောင့်လဲအဘအရန်သိချင်ပါတယ်ဟုတ်ကဲ့ဒါပဲเนาะကျေးဇူးတင်ပါတယ်အိမ်မက်လာလိုက်မယ်ပါစေပြီးမှ
ဒီမှာအရန်နှောင်းချနေပြီဒီမှာနှစ်နာရီ40မိနစ်ညပိုင်းပေါ့အာတမလို့စနေတော့ကျွန်တော်ကဒီတော့ဒီဗီဒီယိုကိုတိတယ်ကကျွန်တော်အမမများစွာကျွန်တော်ကိုဟေးမောင်လေးအေးတော်လေးလို့ပြောကြမယ်အာသူတို့ကဒီလိုပဲโอเคအဲတတ်တာနော်